ကယင်နီဘီလွိုင်ကောမြို့ရှိစစ်ကောင်စီတပ်စခန်းတစ်ချို့ကိုကယင်နီတော်လှန်ရေးပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်ကြားတိုက်ပွဲပြန်လည်ဖြစ်ပွားလာပြီးစစ်ရဲအခြေအနေဆက်လက်သင်းမာနေပါတယ်။လွိုင်ကောမြို့နံပါတ်1ကြီးတိုင်ယာနဲ့မိုင်းလုံရွက်ွက်ထဲရှိစစ်ကောင်စီအထိုင်ချနေတဲ့စခန်းတွေကိုကယင်နီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဇွန်လ4ရက်နေ့မှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဟာလွိုင်ကောအခြေဆိုင်အမှတ်54ချင်းလင်းတက်ရင်နဲ့နီးတယ်လို့ရှေ့တန်းတဲ့အရင်မြစ်ကပြောပါရယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကထိခိုက်ကြဆုံမှုတွေရှိနိုင်ပေမဲ့အတိအကျမတိနိုင်သေးဘူးလို့ကရင်နီတပ်မတော်စစ်ရေးချုပ်ဗိုလ်မှူးကြီးဘုံနိုင်ကပြောပါရယ်တိုက်ပွဲဖြစ်ပွားပြီးနောက်လွယ်ကော်မျိုးအတီးတဝိုင်းမှာလက်နက်ကြီးလက်နက်ငယ်တွေကြားနေရတာကြောင့်ပြန်လာနေထိုင်နေတဲ့ပြည်သူတို့ဟာမြို့ကနေပြန်လည်ထွက်ခွာနေကြပြီလို့ရှေ့တန်းသတင်းရင်းမြစ်ကပြောပါရယ်လွယ်ကော်မျိုးနဲ့ပတ်ဝန်းကျင်မှာစစ်ရေးတင်းမာမှုတွေဆက်ရှိနေပြီးတိုက်ပွဲတွေလည်းအချိန်မရွေးဖြစ်လာနိုင်တဲ့အခြေအနေမျိုးဖြစ်နေတယ်လို့ဆိုပါရယ်တဖက်မှာလည်းပီတူတွေအနေနဲ့နေရက်မှာပြန်မနေသေးချဖို့အတိပေးပြောဆိုထားပေမဲ့လည်းရက်ရွာအိုးအိမ်တွေကိုစိတ်မချလို့ပြန်လာတူတွေရှိနေပြီးတိုက်ပွဲအတွင်းအရက်သားပီတူတွေထိခိုက်မှုမရှိအောင်တတိထားနေရတယ်လို့ကီနီတော်လည်းပူပေါင်းတပ်တော်ဝန်ရှိသူတွေကပြောပါရယ်